ပါတော့တော်တာချင်းပြပြီးပေါ့နော်။တိုင်းတစ်ပါးကိုထင်ကြီးခြင်းဟာအမေကျော်ရွေးတော်လွန်းတော်လိုပါပဲခင်ဗျာ။တကယ်တော့ကိုတိုင်းပြည်ကိုရင်ကြီးမှုနဲ့ဘာသာလေးထုံးစံမှုနဲ့တန်ဖိုးထားတင်ကြပါရဲ့။တွတ်တဲ့တာဟုတ်လို့လက်ခံကြပါရဲ့။ခင်မိတာဟုတ်လည်းသိမှတ်ဖြစ်ပါ။တွတ်တဲ့လားသမီးဟာအမျိုးတွတ်တာ။ဒါပေမဲ့ကိုတင်ပြမယ်။ဘီလက်ပြန်ရိုစီမင်းနဲ့ဆိုတဲ့သူကတော့ဒီလို
ီတော့ကြီးစရာကြီးဖြစ်နေပါလေအပေါ်ရန်ကြည့်ရင်တော့ကျွန်တော်တို့ဟာအခုတင်ပြမယ်ဇလန်းဟာဟာတဇလန်းကြီးဖြစ်နေပါလေတကယ်တင်ပြခြင်းနဲ့စေတနာကတော့အတူယူမမဟုတ်အတူယူမလွဲဘူးနဲ့ညီမရင်ကျင်းမှုကိုအထင်ကြီးဖို့ပါကျွန်တော်တို့ဇလန်းကိုနားစင်ကြည့်တဲ့အခါမှာပရိသတ်များအနေနဲ့မှတ်သားစရာလေ့လာစရာပြုပြင်စရာလေးတွေတွေ့မယ်ဆိုရင်တော့တင်ပြရာဒီနဲ့ပါလေဇလန်းရဲ့နာမည်ကတော့ဘီလက်ပြန်ရိုစီမီနွဲ့ပါလေနားစင်ကြည့်ကြသိနေပါလေဘလောက်ဒုက္ခရောက်တဲ့ကျူးကျော်ရက်ွက်ကိုများပြောင်းလာတဲ့လူကရှိတယ်နော်အေးအမ်ပါရဲ့ဗျာအမ်ပါရဲ့ဝင်လာလိုက်တဲ့လူတွေကလည်းအနေနဲ့အရရက်ကဒုက္ခရောက်လာတဲ့လူတွေစူပြုံပြီးဈေးတက်လာတဲ့ဒုရက်ွက်ကိုပြောင်းလာတဲ့လူတွေကပြဿနာကိုမျိုးစုံဖြစ်နေလိုက်ကြတာဟဲ့ကဟဲ့ကဟင်မင်းစကားပြောတာကြည့်ပြောကွာဟင်မဟုတ်ပါဘူးဗျာဒိုးရက်ကိုပြောင်းလာတဲ့လူတွေဟာဟေးလေစီးပွားရေးအခြေအနေတခုခုကြောင်းကွာဟုတ်တယ်ဟုတ်တယ်အဲဒါပေမဲ့မနေ့ကလေဟိုပြောင်းလာတဲ့သားမီးနှစ်ယောက်ကတော့ကွာအခြေကခက်ကြီးကြီးဗျဟင်အော်မျက်နှာတွေကိုမောနေတာပဲအမေမေဒိုးရက်ကိုပြောင်းလာပြောင်းပြီးတော့သူလာလာလာရတယ်ကွာသိပြီမမင်းမျိုးတဲ့ဟန်တွေကရှိနေတယ်ကွာသိလားမိဘကဒါနဲ့ဘယ်ကောင်းစီပိုင်ရလဲဟေးမင်းလည်းလည်းဆိုကွာလင်းပါလေလားလေကောင်းစီပိုင်သုံးကကိုတမ်းမောင်ပိုင်းကလေကွာဩအခုပြောင်းလာတာကလေအဲသူ့ပိုင်းမောကွာမင်းမင်းဖြားသွားမယ်နော်ငါတော်လေးတော်တော်ဖြားသွားတယ်ကိုလူဟေးဘာဘာဆိုင်လို့ဖြားရမှာလဲပြောင်းလာတဲ့လူတွေကဘာတွေမို့လဲကွာဟာအကောင်လေကွာအကောင်လေအကောင်လေလေဟုတ်ပဲအကောင်မလေးနည်းနည်းတော့အကောင်မဟုတ်ဘူးအပါပါအမတန်ငယ်ချင်းအကြောက်စရာလန့်စရာတွေလေဟောတရားကလုံးအင်မတန်စွာပါတယ်လို့နာမည်ရထားတယ်လေအပါဟိုဟိုဟိုဒေါ်ပူလုံးကြီးဆိုပါကွာဒေါ်ပူလုံးကြီးလေအဲအဲ့ဒီပွားကြီးကိုရှင်ပြီးတော့လေအနာတောင်ရစ်တိရစ်တိမလုံရဲဘူးဗျသိလားဟာညှိုးလာရတာကွာအဲညှိုးရမယ်ညှိုးလာတဲ့သားမီးညုတ်ကဘာရီမို့လို့ကွာဘာရီဖို့တို့အော်မင်းကလည်းကွာရိုးရိုးလူတွေမှုတ်ဘူးကွာမဟုတ်ဘူးနိုင်ငံကြပြန်လေဒီနိုင်ငံကြပြန်လေ
ဟုတ်တယ်မောင်းဟုတ်တယ်ဟုတ်တယ်အမလေးနိုင်ငံကြမ်းမလေးနိုင်ငံစေစေပြီးစိတ်ညှောက်တောင်လေးကတော့မဟုတ်ဘူးအမေမင်းဒီကတော့ငယ်ချင်းနိုင်ငံကလေသူတို့ဓာတ်နိုင်ငံကလေနိုင်ငံအကြီးကြီးကွာဟာဟာနိုင်ငံကြီးဆိုတော့ဘာနိုင်ငံလဲကွာမြန်မာကွာမင်းကလေအေးဘီလာမောင်ကြီးဘီလာဘီလာအိုးအင်းဆိုင်မောက်တောင်ရေးထားပြီးပြီဘယ်လိုလဲအရှိမတတ်ထားလေဒီကွာကြည့်တွားကြည့်ဘယ်လိုရေးထားလဲဟင်ဟို
ตะมี้อนาก็สมุกกินซวยได้ซ้ํามากวยพี่กองตาวดูหูไปข้างอ่ะเปียงล่ะได้บิละเปียงเหม็งมาอีเปียวได้สมุกกินสรอกบาเลยไม่ติดอ่ะเฮ้ยสมุกกินสรน่ะดิโหสมุนสะบ้าก็เปียวล่ะเหม็งมาเหม็งกว่าดาเนี่ยดูซ่ำ่ล่ะตะมี้เอ้มะมี้ตะกูใหญ่นี้ดิเลยกวยเรดี้เปียนมาโดล่ะ yes mommy พี่รอเยดีสรบ้าเลยกว่าลูกช้างตรุโดรารีก็တော့ตะမျိုးကြီးเลยกว่าไม่ล่ะเลลี่ตอซ้ําแม่หลูตีไล่ตากว่าเฮ้ยก่อสะกู้สรล่ะลิสากู้บ่ပြောหากว่าเปล่าตีไล่โอ้พี่โตตีโตบ่กว่าเจ้าสากู้บ่ပြောหาบ่กว่าโอ้เลลี่สรก็เลยกว่าโหเลลี่เสียรอพยาจีสากู้บ่ပြောหากว่าไม่ใต้แม่ชิ้นมาซะฮะโอ้พี่โหดิโหดิ มีนပြောတာဖြစ်နိုင်ရှင်ရေကွာဖြစ်နိုင်တာဟိုဒါဘီလက်လို့ပြောတာဖြစ်မယ်နော်ဟေးတာတူးအိုကွာမင်းကလေဗမာစကားနဲ့ဘီလက်စကားကသိမ့်မကွာပါဘူးကွာအဲ့ဒီဟိုဆက်ဆက်ပြီးယူလို့ရပါလေခိုးအော်ဟဲ့ဒါနဲ့သမီးပြောဖို့တောင်းမေ့နေတယ်ဟေးမလဲမမီးသမီးကိုဘာပြောစရာရှိလို့လဲအော်အဖနာနူးရင်မမီလေးအပြင်သွားစရာရှိပဲလို့ပြောမလို့ဟေးဟိကောဟိကော กูอาพดานูโซราลาเปียบีกัวเฮ้กูโหอภาตานูมันบี้ดอกกัวโหอเปลี่ยนซ้อได้จองเปียวนี่ดาบากัวมิงกูดาเมียอทุซั่นลงพี่แล้วง่าเมมลีซ้ํามาเนี่ยเมมลีซ้ํามาเนี่ยกัวโหมลีกัวตรุปูดอเนี่ยเมมเปียวดอเนี่ยถัดตุเวถัดตุเวเอ้ยไม่กัวอูเฮ้กาวดอมติอูหมั่นเลยโซราเปียวนี่ดาบากัวเฮ้กูไอ้กูเฮ้ดิบิละสกาลอกดอกกัวตาทุกกะลิอตามิวปิไลดาบอกัว တော်မြတ်စိန်နဲ့စဉ်းစားကြည့်လေဟမ်တခြားရက်ကွက်ကတခြားရက်ကွက်ကိုပြောင်းလာတယ်ဆိုပြီးတော့စတန်နဲ့မရှိဘူးလို့ထင်နေတာကိုပြောတာဩော်ဒါကတော့စစာခြင်းဓာတ်မသိတော့လေဩော်ကျမပြောတာကစစာခြင်းဓာတ်မသိတာကိုပြောတာမဟုတ်ဘူးရှင်စတန်နဲ့ကိုပြောနေတာတော်မြတ်စိန်ဟုတ်ပါတယ်လေစစာခြင်းဓာတ်မသိတော့နော်နော်မနှောပါနဲ့လေအိပ်ပါစေသူပင်မလို့အိပ်တာဖြစ်ပါလိမ့်မယ်ဩော်ဩော် จม้าติบาเด้ซะซาจินดําไม่ติดอะเส้นก็ตันเลดิก็อิญหลูดิหนีตัวดาก็ไม่เปลี่ยนไม่ทันเนี่ยสรอกโหโหจม้าโตกูพี่รอเปลี่ยนไปมาบ่ยောက်แต่หลูซิ้งนี่สรอกจม้าโตก็ซี้อ่ะเลตมะขอพี่ดีอเส้นก็ตันเลดิโหอะติเปลี่ยนเลยมาบ่โนโนโนอ่ะมะเลอ้านาเสียอีสิจม้าโตก็โนไม่ใจบ่กูหนีบาสิหนีบาสิงาเปียวหนีดาก็ตะชา ตุบี้ดาก็ตะช้ารอขึ้นนี่ดาเสร็จเปียวนี่แหละตุบี้มาบ่ฮู้หลูเนี่ยขัดดาขัดดาเนี่ยโหโรซี่เมนล้วยโตก็มะเน็ดซาซาบี้บล่ะเอ๋ออ๋อมอร์นิ่งเบรคฟาสต์ล่ะโรซี่เมนล้วยน้าไม่กล้าอูทีเนี่ยจม้าเมนนี่ดาก็มะเน็ดซาซาบี้บล่ะหลูเมนนี่ดา มีนิ่งไปไล่แผ่สรอกบ้ากูပြောดาแหละหิโอ้มายก็อดตีไล่บ่ารอบีละเปลี่ยนโรซีเมนด้วยเยอืมดีมิ้งมาจีเนี่ยกูนพุกูย้ายไปกูใหม่กอกกวนมาเนี่ยตีจีนเนี่ยลุตอจั่นเนาะก็อนีเลยอุ๊ยอืม
Bilap yang ni ni sekarang dia ada. Lihat aku macam tu. Bimak sama aja. Damia, we sadly didn't have a dojam lule. Oh, Pesco, what you lule, Jomia saying. Oh, I think I'll need to me up your loo, and I do like yam lule. Miss Amau, Minna, to do it all. Oh, Ozina, money, Mita Bajamba. I'm a little. Minna, Minna, Megale, to the light, ah. Zine, a money, a meta Bajanumia, mess me double it all. Tak ada ni bang. Rosie minum. Si. Minum juga. Si ni emas tu. Kau ini ni apa? No. Minta apa jangan tu. Tukan cikkan itu rokau meminta apa? No. Mami biar speaking. Tuh nama ni lagi mami. Tapi biar ni sama ni. Amali. Rosie minum ya demi ye. Ngapai kena ya si ni. Tiga beli apa? Beli apa? Lecha lecha da tua sama tua tu dia beli kembali. Bulu aje beli kau luar rumah demi ye. Kenapa mami ye? Ha, pion suine naik keluaran sini bi. Oma, nak keluaran dua hari pion itu. Oh, hari pion itu dong ya. Mami, biar nane kau le kumi pe melu pion hati de. Biar nara masukan eh, menit ni ama. Bukusi u piang lah de, lubar u wah me macam ni, pasti sekuat tuan ni. Hei, mau bawa mana sih? Oh, cuma kami jual sekarang. Kau naik cune biru jual apa? Mau bawa leba mana jual mau bawa? Mau bawa dapat sama lubar wara. Kau mahu ke? Nyasi, cang mati deh buat ni. Zelongo lain meji zaman. Oh God, lain meji zaman. Nyasi, bahagung mana surat dia? Lain meji zaman. Jika kau nak ngapik kembali, melu piu hati deh. Tukannya, nak keluar deh. Tapi, jama lidjama. Yes, mami. Ame, jaya ngah kue lah he kau mai. Nenora kue, nenora kue, nenora je ngah maya bu. Hei, bila. Iya mami, yo mati je je lo, mulai kain ni usau. Atin solai mesu lo, macam pulal. Kita soin juice tu ego, join seni mili. Ha ha, eh mami jatuh nabi, jatuh nabi. Ngai ngale, pasu no, cuju ya kuat masu lo. Pangai ni dah le, lu poli. Kali, join seni sekarang piama piu lah. Ho ho, poli kuah, ukuin ngah, shoe. ติดด้วยติดด้วยมาก้องลูกบ้ากว่าที่มาตุ้ยจ้าละก้องเลยบ่เนาะที่มาก้องมาเลยกว่าเนาะเนาะจ้าสติดลูกเลยจ้าละตุ้ยจ้าเราไม่ไล่เนี่ยตุ้ยยังจ้าเราไล่ไม่เนี่ยปาร์ตี้อะไรลูกโอ้กวนลูกจีจีมาติดจีเซนลูกบ้ากว่ามาติดจีเซนลูกบ้าโน้จ้าเซนโน้โน้ลูกโน้แต่นี่เราตุ้ยเองไล่จี้อ่ะไต่ลาบาลาสิวะติ๋ยวฮึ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 ฮ
ตะเกงจิตะเกงจิตะเกงจิอ๋องากุญจีซ้ํามากว่าเนาะงากุญจีกุญจีซ้ํามาจ้วยกะงากูอะยังอถิ่นจีเนี่ยเฉยมาบาเมพี่ๆกว่ากาลีเนี่ยสุรอลิปูบี้อสินดีล่ะบ่กว่าเนาะเนาะทีนี้တော့
咱不上嘛瓜，哪瓜？哪瓜？俺们给五天的瓜。啊瓜？五瓜？我哈不是一个没五瓜，俺老没礼貌的呀。啊，这个人家的瓜，六三嘛瓜，哪哪？俺找妈妈的瓜。咩？俺找妈妈的，俺不妈妈的，都说谢姐姐。看看那像你路吧，我喏喏啊，没路啊，我们是个围路前来搞你的瓜，陪我多久啊嘛？我瓜我怎么围吧？我走得麻烦瓜。啊，弟弟看个样子喏，然后这卡索人少了一呗，七十呗，等下的，七十呗。Hello， 九仔。嘿。我奶奶老家的 ，driver， 哎，那 driver 不，嗦嗦嘻嘻，打起车他妈是，飙了没有五瓜？哎，是什么？一瓜，我哎呀，老家多的瓜果。都六娃娃的，我们家都一个 driver 的，都叫地了不？哼，好嘛，就这个红地牛。没有地瓜，没有地瓜。地公啊，地路边啊，得看得看，哎，给几个上家来个？很难。嗯，见面没事哦，可那把手臂，过前的自家表里都没皮皮，妈难咯，忙多啊来搞呢，都怕他都撇起那撇，没胆来呢。你帮我管，嘿，嘿，你不要误等了你 ，sorry 呗 ，sorry 呗。你帮我来 drive 吗？我们要等个几里巴里呢？哎，这嘛，这里也代表没？妈咪，妈咪，谁妈咪？怎么看那么新的嘞？比谁的呢？为啥的？等你的嘞嘛？哎，咱那怎么？比那个江汉尼龙啊，怎么会给的嘞？俺大伟阿叔，那是狗的哟！哎，江来了，把那也拉，怎么也 ？Yes， 妈咪。好，过吧嘛。嗯。刚才俺大阿妹表那家了。嗯。把这个回来先，就叫哪个我们来帮着。啊，没人那个，得阿的没嘛呗。为了将如此美女收的美貌几个，都在美国安住的嘛他的。我们还在新罗的都。俺那妈咪耶，妈咪，啊，就在来人里，人不多嘛，没太人呢喏。我先录下来，没敲门录嘿。哎呀，把表拿来，先上跑着就对了。不过，我就是输了，真也输了，啊输了过，哎你讲哪人呢？都得美国啊，这么佩服，弟弟那片马不挂。大兵，我先说了个哦。先说了个，我就路新新练练匹马，你今的路你家不跑了匹马不挂。妈咪，妈咪，哦，妈咪变啥嘞？放家里哦嘞？新疆人，米伯伯嘛恰他来，你来米伯伯恰他来嘿，喏喏。好，漂亮咪，拍了先放家里出来。啊，这没有啊的，没有的过，阿不因阿因为，碰个技术啊，没弄没办的，地中没破过。俺那新鲜是干啥嘞？哦，俺做了地主吧哈，碰个技术啦，那飞机就我做了，那飞机就我做了，那飞机啥的，我也有台币，谁来做来？碰不着，咖啡，既然我做了吧过。为了变多生意做的，碰个意思啦。哎，我白鸡就活了，嘿，我白鸡就活了。那叫没有阿的都叫了不？俺让不好多个别种种路，都落这个哦，这边最大瓜。有啊，脑袋嘛，你用啊哩？你讲你那休息呀啦，苦个哎呀啦！本来就地不嘛，地来讲要用，啊那在地个里出来家，也是乌鲁个里爸妈俩么子有？怎么有你个啦？你年纪大呗，妈咪。
Ibu. Nengah, si tang asam tu mewi wabe. Oh, tawar apa yang tak kena cuci sang sah tu muka. Nak kalah siapa? Nak kalah. Zara ngabi, lejen tejo thoba luro cie, ha? Nero cuci ya kue. Sega wendamia. Luria, jiria, jiria. Dugaro, kasma mame, bawena mamimu. Soa sanga yepya de no, seinjong to yepya. Dare. Pama bima nebi, pama sakame biori. Patwego matandrabu, ko lumyo ko baza. Mami? ตะตะมี้โหลต้องฉิบเปียวนี่ล่ะมัมมี่นี่อตาเนตะมี้อมูตะบ้านเนี่ยเผ็ดพี่ยามมาพี่เนี่ยมลีหนอมลีละมาก็ยิชวยอยู่จ้ํามาเยอะด้วยควายลีเว้โหลบรานีโหลตอกจ๋าหมดล่ะเย็ดมัมมี่ดีอนูเว้ฉะเตอะแยกกูอล้นอจนตะมูจะยั้นจะเบ้หลอกออกตันจ๋าเดใส่อยู่เลยตะมี้เด้เอ้าเจ้าเนี่ยดิอืออนูเว้ฉะเตอะแยกไม่หู้หูเฮ้ดิล่ะ เป็นอย่างเยเป็นอย่างเยเปียวเปียมีมัมมี่มะตะผู้เยตอกจิตะลุงโกฉอกแจฮะกองหลาจีลาเป็นอย่างนี้เยลูกผิดตัวมัมมี่จิจิมะเตยมะชินหมักค่ะมะติยินมะเปียวเลยบีละมาแล้วดีเยอยู่ไม่ละเนาะไม่ดีกันมัมมี่นายงานลุละยะนี่พี่ทองกูอ่ะ 40 ปีละดิ 20 ละดาดิเล่ามะเนนะอ้าวเจ้าเนี่ยมีมัมมี่เอ้ยจี้ซ้ํามาอ๋อเนี่ยโคตรเมียวตะเมียวอเมริกามาคุยมาฮะไอ้นี่ก็มวยดาก็รอมะตั้งคินโหลลงมาเลโหลเว้พี่อ่ะโอ้บ้ามาเลยน้ามาเลยบายูสีเดลูสีเดเล่ามะเนนะได้เฮ้กะละมาทําไมครูจังงาနိုင်ငံเอ้ฮ้อล่ะทําไมน้องทาล่ะ พยาชุลุจุ่มะอุษาบ่ฮู้ปะทวยอายุซ้วยนี่ด้วยอุษาเฮ้พี่เลนตองเป็ดแกกว่าพี่เลนตองเป็ดตะเกะนี่แหละมัมมี่เออพยาประจำมาตะบี้รอรู้กูรอข้องฤเนรเนียกูบะเนจังโบมะฤย่องฤละมะตีมัมมี่มัมมี่ตะบี้รอยันผิดชินนี่มัมมี่เอตะเกะเฮ้พยาทะคินอโลโรจะบะตะมี้เอ โจเซฟจ้าเดรี่กัมมิงกัมมิงโอเคเดรี่ลาบาบีอ่าเอ้ป้ากูมะนี่ก็เดรี่อลุกก็เปลี่ยนล่ะรอမျိုးသမီးတောင်เนี่ยတွဲလာတာတွဲပါလားကွာဟမ်ဘယ်ကမျိုးသမီးလဲကွာဟင်ပါဗမာပြည်လူနေမှုစနစ်ကိုဖခင်နဲ့သားသမီးကြားမှာကွာချားနေတဲ့အချိန်ကြီးတစ်ခုလို့မချက်ဆံမှာနဲ့ကွာဘေးလာလို့နိုင်ငံကြီးမှာငါပ้ากูမွေးလာတာပါကွာခေတ်သားရှိရှိနဲ့เดรี่ကိုပြောဆိုဆွေးနွေးစမ်းမှာ ငါသားတကယ်ယူမှာလားဟမ်အဒါမှမဟုတ်ဟက်ပီလာသဘောလားအတီယူမှာပါအတဲ့ဒီကဟမ်သားအတီယူမှာပါသားចောင်းပြီးတာနဲ့ယူမှာပါအတဲ့ဒီရဲ့အေးဒါလို့ဆိုမျိုးရိုးကတော့စင်တက်ရှိရလားဟမ်နိုင်ငံခြားပြန်နေပဲအတဲ့ဒီအေးသူ့မှာဒါဒီတော့မရှိဘူးမမီတော့ရှိတယ်ပြောတာပဲအေးအဲသူ့ဒါဒီကဖောရင်မှာဆုံးသွားတယ်လို့ပြောနေတဲ့ဒီအော်ဟုတ်မယ်ဟုတ်မယ်ဟုတ်မယ် နိုင်ငံညားမှာအမှုထမ်းရင်းနဲ့သေသွားကြတာလေအများကြီးပဲကွာအေးလေမျိုးကောင်းမျိုးကောင်းဆိုရင်ဒါဒီအနေနဲ့ဘာကောက်ွက်ကြာရှိတာမှလို့ဒါနဲ့သားယူမယ်အမျိုးသမီးနဲ့ဒယ်ဒီနဲ့ contact လုပ်ပေးပါအချိန်စိုးသေးလို့ပါဒယ်ဒီရဲ့
ီလဲအချိန်စိုးသေးလို့ပါသမီးရေအယူရရောက်တော့နိုင်ငံကြီးသားတွေပြီးပြီးလွတ်လပ်ပိုင်မှုရှိပါလေသမီးရေ Nice mommy ဒီမှာသမီးကြိုက်ညစ်တဲ့ရာကိုယူနိုင်နဲ့ယူနိုင်နဲ့ဗမာပြည်လူနေမှုစနစ်လို့မအေးနဲ့သားသမီးတွေကြားမှာလေကွာခြားနေတဲ့လူမှုစနစ်ကြီးကိုမမ်မီအယားမုံတာပဲအယားမုံတာပဲမမ်မီတို့နိုင်ငံခြားမရောက်ခင်ကလေရွာမှာလူကြီးတွေကပေးစားလို့ယူရတာအယားနစ်နာတာပဲနိုင်ငံခြားရောက်မှာလေဘုရားရင်ကြီးမှုတွေကိုမျက်ဝါးချင်နေမြင်ရပြီးတော့ရင်ထဲမှာနာကျင်ခဲ့တယ်သမီးနာကျင်ခဲ့တယ်ဟောသမီးတို့လက်ထက်ကြတော့လေလူမှုကြီးအခွင့်အရေးတွေအားလုံးရစီမယ်သမီးတခြားနေရာမျိုးတွေကလေမိဘအုပ်ချုပ်မှုကကောင်းတာသမီးရဲ့ဒီလိုလက်တော့ကိုယ်ပိုင်ဆုံးဖြတ်ချက်ချမှကောင်းတာသမီးသမီးပြောပြောနေတယ်ဟိုဂျိုးဆက်ကလေသူ့မိဘအပိုင်းဝိုင်းကလူကြီးတွေကရွှေကြီးမျိုးကြီးတွေပဲလားဟင်သမီး Yes mommy Joseph father နိုင်ငံခြားပြန်မယ် mommy Oh hey ချိုက်သွားပြီချိုက်သွားပြီသမီးဟိုဘိုးသေးလိုကျူးကျော်ရက်ွက်မှာနေရပေမဲ့ဘယ်လိုစတဲ့တွေလဲဆိုတာသိအောင်တော့ကြားရမှာပဲကြားရမှာပေါ့မမင်းအင်ရလိမ်မာဖြစ်ဖြစ်စတဲ့မှာဖြစ်ဖြစ်မင်္ဂလာဆောင်ပြလိုက်အောင်မဲဒါမှဒီစေးရလူတွေရှိန်သွားမှာရှိန်သွားမှာအေးမင်္ဂလာဆောင်ဖိတ်စာကိုလဲဂျိုးဆက်ဖက်ကနိုင်ငံခြားဗျာဒီကမမ်မီကလည်းနိုင်ငံခြားဗျာဟာတော့ကြပြီဟာတော့ကြပြီအသာထားသမီးအသာထားဒီကိစ္စကို stop stop ဘယ်လူတွေမသိစင်နဲ့ Yes mommy ယူတော့မှတခါတည်းဘွားကလည်းဆိုဒါမှသူတို့အားပြင်သွားမှာကျောင်းနေပြီးယူချမှာပဲမမ်မီဂျိုးဆက်နဲ့မမ်မီကိုလည်း contest လုပ်ပေးအောင်မင်းโอเคโอเคฮะฮะคู่มาจิซังคู่มาจิซังပါလေကွာမင်းအားကလေးကွာအလတ်လက်ကြဘက်နဲ့လေငါပြနေကြကြည်စမ်းပါအဲ့ဒီကားကတန်ယုံကားမဟုတ်လားဟင်တို့ဘိုးစည်းကိုတခါမှတန်ယုံကားကိုမလာဘူးပေါ့ကွာအေးဟိုတုန်းကမလာဘူးပဲအခုလာနေတာပဲကွာတို့ဘိုးစည်းကျူးကျော်ရက်ွက်အနေနဲ့ဂုံယူရမယ်တကယ်ချင်းအဲ့ဒါဂုံယူရမယ်ကွာအဲ့ဒါတို့ဘိုးကျူးကျော်စည်းကိုကြောင်းလာတဲ့ဘီလက်ပြန်ရိုစီမင်းတို့ကြီးကျေးဇူးကြောင်းကွာဒါသူ့ကိုလာခေါ်တာဖြစ်မှာပေါ့ကွာမဟုတ်ဘူးလားငါတဲ့အဲ့ဟာပဲစဉ်းစားနေတာဘာပဲဖြစ်ဖြစ်တို့ဘိုးစည်းအနေနဲ့ဂုံယူစရာပေါ့ကွာဒါပေါ့ဒီရိုစီမင်းရဲ့ကြီးကတန်ယုံမှာဘာအရာရှိတယ်မသိဘူးတော့နေနေရရတော့ဖြစ်မှာမဟုတ်ဘူးကွာဒီတကက်ပကီးလေးရဖြစ်တယ်သူကလည်းဘီးလက်ပြန်ဆိုတော့ငါထင်တယ်ပိုးစမ်းမအောင်ဘာသာပြန်များလားဒါမှမဟုတ်အရာရှိတဲ့ကများလားဟာတငကြီးကလည်းကွာအရာရှိတော့မဖြစ်နိုင်ဘူးကွာအရာရှိတဲ့ကဆိုရင်တို့ဘိုးသေးမှလာနေပါမလားဟမ်စဉ်းစားကြည့်မင်းမစဉ်းစားကြည့်ပါဦးအရာရှိဆိုရင်တကယ်ကောင်းပြီဆိုတဲ့နေရာမှာနေမှာပေါ့ကွာမဟုတ်ဘူးလားလို့ပြီးကွာစဉ်းစားကြရပဲဒီမဟုတ်မှလွဲရောအဝိရှော်တဲ့လူများဖြစ်နေမလားလေမမီမမီမမီအင်းကြီးရဲ့လုံကြီးများများယူခဲ့ဟေးယူခဲ့စားယူခဲ့စားခိုးမာလေးတန်ယုံကစောက်နေရတာအာနာစရာကြီး Yes မမီဒီမှာအဝိအစားတွေကတန်ယုံအဝိအစားရှားနေရလို့ဩနက်ကလပ်အခံပွဲကြရင်တန်မှုကသတိရတဲ့ထင်ပါရဲ့ကွယ်အမြဲကိုခေါ်ခိုင်းတာပဲဟေးအင်းလေးသူလည်းသတိရမှာပေါ့နိုင်ငံခြားမှာအတူတူနေလာရတာကိုတွေ့ပလားသမီးရဲ့တွေ့ပလားသမီးရဲ့တွေ့ပြီမမီတွေ့ပြီတွေ့ပြီဟာခုစီမင်းတွေတို့အရန်လာနေပါလားဒါကဘဲကိုတော့အော်တမ္မူပါတိထင်ပါရဲ့အဲ့ဒါလေအမ်ဘက်စီကကားနဲ့လာခေါ်လို့လိုက်သွားရအောင်မယ်လေလိုက်သွားရအောင်မယ်ဟာဒါဆိုရင်တော့အတော်ပဲအဲ့ဒီကိုဘတ်သေးတို့စီမှာခုစီမင်းတွေအင်ဘက်တွေစီးပြီးနေ
จิมาโกเนเนเราอยู่แกซ้ํามาตออไอ้อโมดิผ่าจีนโลป่าวนี่โลอ๋อเตยแค่บาล่ะเตยแค่บาล่ะบัดดี้สู่ล่ะมวยนี่โกเปล่าดาสิน้ําเมโกเปล่าดาหมอบุน้ําเมโกเปล่าดาหมอบุพี่รอเลยอินเวสซี้สู่ล่ะตันยงโกขอดาสิตันยงโกขอดาสิไม่ตีบ่าบุดอเจ้ากะอินเวโกเปล่าดาโลวะเสียจ่อรอโกจินเดนอเลยเน่ น้อเลยสุราเบลุปงซาမျိုးเลยหึพระสิเมนด้วยเปล่าซ้ํามาอ๋อจม้ารุตวยกูล่ะก็ซาเลไกไลซินจ้อเลยเด้บ่ตวยกูล่ะบ่อ๋อจินเซน้อเลยสุราปุตตะปุตตะปุตตะสุราก็อาจารย์ญินชิงโกเลยอาจารย์ญินพุทธะเนเด้หลุเปล่าล่ะสิอ๋อถ้ากูเปล่าล่ะเอ้ห่มเด้ห่มเด้เนเน่เปล่าล่ะเลกงมาเลยลิแกตะมี้เอ Ready ไป Yes mommy ready ไป ดาโซเยเลทส์โกจาโซอีกาเลรีเวลาเตะตะมี้กะแลเย็มมันเนเลรีแกนับพี่รอมะเอกะละแทกโกจาโซเตะอืมตูรูเปล่าเดะสกาดิยะเลรีสุรากะเลรีเสียรากูเปล่าดาเว่เพี้ยอืมเบลลาสุรากะ ဒီကလူသစ်တွေရှိပါသလားခင်ဗျာဟုတ်ကဲ့ရှိပါတယ်ရှင်ဘာကိစ္စများပါလဲအော်ကျွန်တော်တို့ရက်ွက်လူကြီးတွေပါအာသုံးလုံးကိစ္စအတွေ့အဲ့ဒါဒေါ်ရူစီမင်းနဲ့အာသုံးလုံးကြီးသင်္นานကိုတက်ဖို့လာပြောတာပါအိုးအတိတ်ပဲမရှိတာရှင်ကျမကဘာဖြစ်လို့တက်ရမှာလဲအော်အော်စာမတက်သူပပျောက်ကြီးပါကျွန်တော်တို့တနိုင်ငံလုံးစာမတက်သူမရှိရအောင်လို့အာသုံးလုံးကြီးသင်္นานကို โอ้จม้าก็บี้ละจังสิบี้ละจังเอ้อไอ้ล่ะจ้องหมู่สะยีนลากောက်ตาวะโอ้จม้าอังกฤษอ่ะตัดดิบ้ามาตื่นเสียไม่รู้โอ้ဟုတ်ပါတယ်ဒါကြောင့်မို့လာကောက်တာပါ จม้าပြောနေတဲ့ဆက်ပြက်ကိုရှင်းတို့နားမလည်ဘူးနဲ့ကျူတယ်ဖြစ်ဖြစ်တရားကျုပ်ကိုမဆဲပါနဲ့ဗျခင်ဗျဆဲရအောင်ရှင်းကိုဘယ်သူကဆဲလို့တော့ခင်ဗျခုနကစကားအင်္ဂလိပ်လိုဆဲတာမဟုတ်လားဟုတ်ဒီလိုကခင်ဗျသိခံမှာတော်တော်ဟိုကျွန်တော်တို့လမ်းကောင်စီက เนเน่น้าลีนี่บาเลยครับเนี่ยโหอดิเบกก็รอดีโลว่าอันดีอืมโหอันติเนี่ยบิละเปลี่ยนสรุปอังกฤษสาเปยินเจ็มหมดเลยจ้วงจิมาป่อเนาะเนาะจ้าป่อคลีเยจ้าป่อเอ้อล่ะจ่มเลยอันติโกอะต้องลุงจีตินนางโกสยินลากောက်ย่าล่ะบาอดิเบกอ่าอันติปะมาซาโหมะตัดจ้วงเนี่ยด้วยสามะตัดดูเตี่ยวผิดนี่โลบาเลยบ่งจ้อ อันดีก็ยอมน่ะจ้ะรอบมาโหลว่ะอ๋อซอรี่ซอรี่ไมซอรี่ไอซอรี่ถ้าว่าอย่าไปทะคินอีชูซอกๆโดมูบาจมารุบีละมาหนีแก่ดาหนิป้องญาซัวจาบาบีดีโลกิสสันโยตะคามาไม่จုံฮู้บาวพะยะทะคินโอเคอันดีดีโลว่าจนเราบมาบีมารอดลิอิมนันชิเสียก้องเนี่ยอาต้องลงเต็นนั้นโกรอ อันติบิลัดเปลี่ยนดอโรซีเมนด้วยอนิเนี่ยปาวินหลุช้าไปบ่ครับเนี่ยอ๋อบิลัดโกโลบิลัดโลย่อบะมาโลย่อตัดดอปูก้องน่ะบ่ครับเนี่ยบ่รู้ล่ะอุกราจีอ่ะนั่นแหละโรซีเมนด้วยบะมาตีแยยาดีอุรุเนี่ย จุ๊ดตุขะเหมียวรู้หนีลาแก่เดบิลักกะใกล้ไม่เนี่ยกะไม่กลัวฮู้ล่ะเนี่ยกลัวรามาไปกลัวราบ่ฮู้เด้ดิแม้ซ่าหลูต๊องบ่อยากกูเซ็งยูเหฮู้เด้จม้าเพียงลิบะมาปีโกลิเปลี่ยนหยอกขาซ่าละบะโลมาหนีรู้บ่อยากฮ่าจုံเนี่ยอดุดิบาเว้ยเปียเนี่ยแท้ย่าละกูสิทธิ์แท้มาตะมิ้วจี้เว้ยเปียฮู้เด้ชิงโหมาเตนี่รู้ก้องน่ะเว้ยเปียอะดาเนี่ยโรซีเมนเนี่ยตะมิ้วอะกูเบ่อะแต่ยั่วย่องนี่ฮู้ อ่ะเปียวเหยบ่ชิงตะกะโตตองยောက်โลจ้องเหยปี้ดอแม้ฮ่า
就打来这边把土路路，人家讲嘞，江边了没？就那看那个了，以前没工地屋呢。差不多。这看你是嘛，十来亩田路没？啊，这看你个嘞，把水沟包皮，后岸的地面变烂的嘞，没地铺呢。好把心。啊，这样嘞，若是没人，我当用嘛，阿来去，我多说的说。好的，顾生友耶。哎，你当木头啊？你起码我对得我家你了。这么小的我嘛我老高呢我亲呢说了对了老板嘛今年我呢啊哭如是面呢 50 就比好了55在问你呢这比较压了你呢大伯古生有耶提前说你 rest 弄你不亲有耶我先就对吧 rest 弄你的吧我呀他看你懂啊在第六 rest 弄你就讲咯 ，60 over 加嘛呗 ，rush 路没路是够长。该是他叫路路搞那个生意耶，就地呗 ，BB。OK。Good night， 个生意 ，Good night。Good night， 罗斯明瑞 ，Good night。罗西明瑞啊，阿爹，看见他们有，真的是个老可爱呢。啊，再把出门，起码把路不一样了，路个嘞。啊，看见好了嘞，顶级嘞，阿爹。因为说啊，那天个可恶的呢，结果那么夸张嘞，阿爹。少的，起码这半年路吧，把工艺不一样了，爹。对嘛，这种米粒白熬路，熬了那么久呀，哎呀，把谁的也嘛那么久。都没来四川的，看明路啊咯，别的边说咯，因为可我的地嘛不拉远了吧，把四川呀嘛我们地方呀。哦，看来北澳的亲人哦，特别沙巴带来不？悠悠家的所言哦 ，A B C 的，山的一边上么呀，就个南边的乌呀。哈，他妈别在那边，我家里三米一家。哦，不是他表演哑巴的行，特别沙巴的 A B C 都是走路地板的。记住呗，走路是是没啊，是来呀呀。反正嘞，这马表演谁带的？可嘞，他看嘞有别的路，别不阿比么啦？把有别的路来呗，把有别嘛嘞，江州有别嘛了。看明表的水里带米路，看你干高路么子的边，腰嘎嘎的掐，水啊的掐的边，把皮那边嘞，多，看明皮他妈多子，老把皮那边，都阿哥没干嘛，阿爸没无表，三爸爸没的。哦，这嘛个水子那表啊水的，哪水的哪嘞，水没水的哪嘞，就你这苦皮孬了，看明水不大的。我打那哭了要的，哦，他我也不要的很给吧。你怎么到罗西美女？这干么事没有？好给。到罗西美女，比那个白露要多少嘞？在苏州路上没听见呢。哦，也罢嘞，也罢嘞。哦，最近呢，我说，这把小家伙，英里去个，伯母里。哼，这你妈咪也不要了，这里也是伯母叔。没地方呢，我也不要你。哦，好，早上，早饭，叫我帮忙吧。哼哼哼哼，地路地路多生意耶。大林啊，伯母叔罗哩。都多的你呀那个这么个你也来多的没啦这么多英雷苏亚的呀爸妈比呀看那这块比亚的的哩哦好的好的哎以前啊这么多债筹嘛是的的这不安稳保呢好的好的哎以前嘛哩大林啊比那个大王呢要来呀的哩这么来把多的不好小酒哩嘎着是带着龙李一个阿公阿松呗为什么假了呗哼多多抓的好吗
ဟိုလေညနေပိုင်းဆိုရင်လေကားနဲ့ပင်လေကားကြီးပဲသွားပြီးတော့လင်းညင်းခံတာလေဟိုမှာကဘာမှပြည့်လို့မဟုတ်ဘူးတော်မြစိရင်အလူနေမှုကအယမ်းမြင်တာတိုက်ကြီးတွေဆိုတာလေတမျောတခေါ်ကြီးဒါနဲ့ဒေါ်ရိုစီမင်းရဲ့ယောက်ျားကအခုမရှိတော့ဘူးပေါ့နော်ထာဝရဘုရားသခင်စီရောက်သွားပြီလေရွှေလေးငွေလေးကမကြံခဲ့ဘူးလားအိုးဘယ်ကြံမှမလဲရှင်အင်္ဂလိပ်ပြန်တက်တော့ဗမာပြည်ပြန်လာရတယ်လေ။ဩအဝင်းကြီးစီးလာမှာပေါ့နော်။ဩကျမပြင်လေဒီကလေအဲ့ဒီတုန်းကအဲ့ဒီတုန်းကမပြောနဲ့တော့မမြတ်စေရဲ့။ဘီလက်ကိုလွန်းလို့လေမြန်ပေါ်လဲရောက်ကိုငိုလိုက်ရတာငိုလိုက်ရတာမပြောပါနဲ့တော့ရှင်။အဲ့ဒီလောက်ဘုံမှုကတော့ဒီဘဟုစေကျူးကျော်ရက်ွက်မှာလာနေရတယ်လို့နေစမ်းမအောင်ဘီလာအစိုးရတိုက်တီချန်နေမပေးဘူးလားတော့အိုးသူလည်းပဲလူတိုင်းလူတိုင်းတော့လည်းဘယ်ကြည့်နိုင်မလဲရှင်ဘုံမှုတွေကအများကြီးကိုဟဲဒိုရိုစီမင်းရဲ့ယောက်ျားနာမည်ကဘယ်လိုခေါ်တယ်လဲအော်ဟိုမစ္စတာတာဝမစ္စတာတာဝ Yes yes အမလီကြာကြာဘူးအောင်တော့နာမည်ကြီးကလည်းတမျိုးကြီးပဲနော်အော်မမီသမီးပြောပြောနေတဲ့ဂျိုးဆက်ဆိုတာလေအော် good morning ဂျိုးဆက် good morning andy good morning sit down ဇာတိကအိုးကျွန်တော် sit down ဇာတိမဟုတ်ပါဘူး andy ရဲ့အိုးတက်ကတော့ရောက်နေပြီပဲဒါတောင်မသိဘူးလား sit down ဆိုတာထိုင်ပါလို့ပြောတာအော်ဒီလိုဂျိုးဆက်ကြီးဟမ် sit down ဆိုပြီးတော့ဇာတိနဲ့ရောသွားလို့ sit down ဇာတိဖြစ်သွားတာ sorry andy sorryကဲသမီးလွတ်လွတ်လပ်လပ်စကားပြောကြပါ။အန်ဒီတို့ကတော့ပွင့်လင်းပါလေကွယ်မောင်ဂျိုးဆက်။ Thank you Andy. Thank you. Hello Joyce. One kiss. အာချီသူတော်တော်ကဲနော်။သူများအိမ်ပေါ်လာပြီးတော့ one kiss တွေ။ဟိုမှာမမီမြင်သွားရင်မကောင်းဘူးဂျိုးဆက်ရ။နော်။အိုးအကြောင်းမဟုတ်ပါဘူးသမီးရ။ဒါတွေကဘီလန်မှာရင်ကျင်းမှုပါ။ Open all open. ဟေးဟေးချောင်းကြီးရ။ချောင်းကြီးကွာ။ဖက်နန်းနေတာတွေ့တာအေးပါကွာဟေးကောင်ဟိုမအေးချင်းငုတ်တော့နေကွာနော်သူသမီးကမရှက်ဘူးလားကွာဘီလက်ကအကြည့်ဖြစ်မှာပေါ့ကွာအေးဟုတ်မယ်ဟိုမှာကြီးစားတယ်ကြီးစားကြီးစားနှုတ်ခမ်းနေစုံနေလိုက်ကြတာကွာအမလီဗျာသူ့မိကလည်းလीသူ့မိလက်ခွက်ကြီးကလည်းတော်တော်မျက်နှာကြောင်တိုက်တယ်ကွာဟင်းငါတော့လေကိုရှင်မှာကိုသမီးကိုဒီလိုလှုပ်လိုက်ရင်တော့ဓာတ်နဲ့ကိုခုတ်ချပြီမယ်ဟင်းဟိုမင်းရတယ်ထွားရအရာပြစ်လိုက်တာကွာအေးဟောကွာကြည့်ရင်ဘောကွာအလကားတက်တယ်ဒေါသထွက်နေတယ်အင်္ဂလိပ်ကားတွေအတိုင်းပဲအေးကွာဟေ့သူတို့ကဘိုလ်သွေးပါတယ်ထင်တယ်နော်တန်ရင်အေးကွာဘိုလ်သွေးပါလို့နေမှာပေါ့ကွာဒါကြောင့်သူ့မိကမြင်ရတယ်ဒီဘာမှမပြောတာဟုတ်မဲဟုတ်မဲဟုတ်မဲဟေ့ကွာဟေ့ကွာအေးတိတ်မမြင်နဲ့ဟေ့ကွာအေးတိတ်မမြင်နဲ့တက်တက်ခေါင်းကြီးရာဟာလေရာရောလည်းဗျာဒီတဲ့ရွယ်ကြီးလို့ねချောင်းမြောင်းကြည့်ရတယ်ဒီဒီလိုဟာဟိုဝါဒနာမှုပါဥက္ကလာကြီးခင်ဗျာသူတို့ဖက်နှမ်းနေကြတာကျွန်တော်အနေနဲ့လीတော်တော်အားအသင်လို့ပါမိမရှေ့မှာထားပြီးတော့လीသမီးတို့သူကတခြားယောက်ျားလေးတယောက်ကိုဒါရှင်နဲ့မဆိုင်တယ်လေဟင်ခင်ဗျာဒါရှင်နဲ့မဆိုင်ဘူးဒါရင်ကျင်းမှုရှင်သိရလားရင်ကျင်းမှုရင်ကျင်းမှုဟိုကျွန်တော်တို့လည်းအဲ့ဒီရင်ကျင်းမှုလीတခါမှမမြင်ဘူးလို့ကြည်လာပါခင်ဗျာပင်နာကြတယ်တော်တော်ကြပါဗျာတော်ကြပါဒါကောင်းစီရုံးပါပောက်ခရပြောလို့မရပါဘူးအဲ့ဒီတော့ဒေါ်ရိုစီမင်းတို့အနေနဲ့တရက်ွက်သားချင်းလဲဖြစ်ပြန်အိမ်နီးနာချင်းလဲဖြစ်ပြန်ဆိုတော့အတတ်နိုင်ဆုံးရှော့လိုက်ပါဆိုတော့အိုးဒီလိုလိုပဲရမလဲရှင်ဒါအောက်တန်းစားအလုပ်တွေသိလားအဲ့လာကိုလေကျမကဘလုံးမှခွင့်မပြုနိုင်ဘူးအာကျွန်တော်တို့တောင်းမှနေပါတယ်ဗျာတောင်းမှနေပါတယ်တစ်ချိန်တစ်ခါအမပဲခွင်းလွှတ်လိုက်ပါဗျာကဲကဲခမရတို့လည်းနောက်တစ်ခါဒီလိုမလုပ်ကြနဲ့ဟုတ်ကဲ့ဆရာကြီးသွားကြသွားကြလူတွေကအပက်ကြီးပါနှာဘူးကိုထတယ်
ငါကလေအင်းကြီးပါရင်မပေါ်တော့လူတွေကပိတ်အောက်တန်းစားဆန်းနေဟင်းကလေးလေးဆိုထားပါတော့လူတွေကြည့်တော့သေကနီးနေပြီသေကနီးနေပြီဟေ့ကောင်တို့စောင်းပြောနေတာကွာကြားလားကြားလားပြောပါစီကွာတို့ကလည်းဟုတ်တာပဲအော်ဟုတ်ရောငါကတော့လေဟိုဘီလက်ရင်ကျစ်မှုအကြောင်းကိုကိုစီမင်းရဲ့ကြီးကိုပြလိုက်ခြင်းစမ်းတယ်ကွာဟာဟာသွားမပြနဲ့မောင်ကြီးသွားမပြနဲ့ဘီလက်ရင်ကျစ်မှုကဘာတွေမှမသိဘူးကွာလာပြရဲ့ရင်ပြကြည့်ပါလားဟင်ယောက်ျားကယောက်ျားစကားပြောတိုးတို့တိုးတို့နဲ့မပြောနဲ့ကြားလားတတိရှိရင်လေကြဲကြဲပြောကြဲကြဲပြောကြဲကြဲပြောတာဘီလက်ရင်ကျစ်မှုဗျကျုပ်တို့ကတော့တူတူလေးလူပါမဝလေဟင်လူပါဝတဲ့အခါကဲဟေးကောအဲ့လာဘောကဘီလက်ဒေါ်လာဟေးဒိန်တပါကိုထင်ကြည့်ရဲ့ကိုစီမင်းတွေဒေါ်လာဒေါ်လာဒေါ်လာချစ်တာအဲ့ဒါကိုပွဲလာသေးတယ်လာသေးတယ်ဘီလက်လာပါလာလာဘယ်ကနေလှည့်လာတာလဲဟင်တက်တက်ပဲဆိုတော့အန်တီအန်တီနဲ့စကားနည်းနည်းပြောစရာရှိလို့ပါပြောပါကွယ်အိုးပင်ပြောအိုးပင်ပြော Thank you အန်တီဟိုကျွန်တော်နဲ့ Joyce နဲ့ကြောင်းလန်းပြီးသွားပါပြီအဲ့ဒါဟိုစောစောစီစီဆက်ဆက်ကြောင်းလန်းတရင်ကိုတရင်စားထဲမှာထည့်လိုက်ဖို့ကိစ္စပါပဲအန်တီဩော်ဒါကပါတော့ဘာလို့မင်းလေးရှင်လဲဘာသာလေးကအစကအရာရာတို့ကစားတာရရကိုကိုကြက်ခံရမယ်တဘောဖြစ်နေသူတို့ကဘီလက်ပြန်လဲပြောသေးနည်းနည်းပါပါစုထားဆောင်တာတော့ရှိရမှာပေါ့တို့ဘောကိုအကုန်လွှဲလို့တော့ဘယ်လက်ခံနိုင်မှာမလဲတို့မှလည်းရှိတာမှမဟုတ်တာပါတို့မိဘတွေဘက်ကရောရွှေကြီးမျိုးကြီးပဲကိုယ်ဟုတ်ကဲ့အန်တီပြောတာမဟုတ်ဘူးလားဟင်ဟုတ်ဟုတ်ပါတယ်အန်တီဟိုဒါပေမဲ့လေအနည်းဆုံးဟုတ်ကဲ့မင်းတို့ဘက်ကမိရှိန်ဖားရှင်အန်တီတို့ဘက်ကမိရှိန်ဖားရှင်နဲ့ဆိုတော့အင်းဆင်းလောက်တော့လုံးမပြင့်ကြော်မှာကွယ်အမလီညက်စွာဘုရားညက်စွာဘုရားဆွဲလို့ဆိုရလားအန်တီပြောတာဘလို့သဘောပေါက်တယ်လဲမိမိပါတယ်နဲ့တွေ့ချင်းသေးတယ်ကွယ်ဒီကိစ္စမျိုးဆိုတာကလူကြီးချင်းတွေ့ပြီးပြောမှဆိုမှကောင်းတာကွယ်အင်းတို့ကြီးပဲပြီးတာမှမဟုတ်ပဲအန်တီပြောတာမဟုတ်ဘူးလားအော်ဟုတ်မမီဟိုဒီကိစ္စကိုဩဒီကိစ္စသမီးမသိပါဘူးကွယ်အပန်းနေသားမှာယူရှာလားစတူကိုကြည့်ရတယ်ဝင်ရှိပုံမပေါ်ဘူးအိမ်ကလည်းကျူးကျော်ရက်ကွတို့အိမ်ကဘာထူးမှမလို့အချိန်နေကတော့တိတ်ကောင်းမှမရဘူးတတိလည်းဘီလက်ပြန်လာဆိုတဲ့အခုဘီလက်ပြန်ရင်တွေ့ကြမယ်ကိစ္စပဲဗားရင်ငိုင်းနေတာလေမောင်ကျိုးစေဟိုဟိုဟိုအင်းအင်းရလေးမှာကုန်ကြမဲ့စင်းကိုတွေ့နေတာပါအန်တီအဲလောက်ရမှာပေါ့ကွယ်လောက်ရမှာပေါ့ဘလောက်ကုန်ကုန်ကုန်စမ်းပါစေကုန်စမ်းပါစေဟုတ်ကဲ့ခင်ဗျာဟိုတန်မှုတို့သခင်ကြီးတို့လည်းလာကြမှာမို့လားလေးကစားသူတို့လှုပ်လို့တော့မရဘူးเนาะမရဘူးမောင်ကျိုးစေမလှုပ်ပါဘူးခင်ဗျာအန်တီတို့အချိန်နေအစင်တန်းကိုလည်းမောင်ကျိုးစေအသိပဲ Yes auntie เออพี่ได้ใจมั้งเหรอล่ะ Yes sir เวหลูฤပြောเสียတော့မဖြစ်ပါစေနဲ့เนาะမဖြစ်ပါစေနဲ့တော်တော်ကြာဘီလက်ပြန်ရူစီသမီးမင်္ဂလာဆောင်ကစုတ်ပြတ်နေတာပဲလို့ပြောရင်ဖက်တော့ရှက်เสียကောင်းတယ်မှောက်ဘူးล่ะမောင်ကျိုးစေဟုတ်ပါတယ်อันดีဟုတ်ပါတယ
ตาเปียวๆนี่แหละไจ้สวยตะมี้กูช้อลิเว่กั่วอะดาเนี่ยตะมี้ก็บิละมาม้วยล่ะ อบ้าจองเลยสู่รอตันมู้รุตะคินนี้รุลาจะมาหมดล่ะไฮมัมมี่เปียวเนี่ยอะตงนุ่งนี่ตูเปียวเนี่ยสกาดิแท้ๆบาดิอะเฉินนี้ก็ตึกก้าวหมดบ่แล้วสิเฉินนี้อ่ะสู้ยินตะมี้รุเบิกก็บิละเปียนสู่รอเฉินนี้ก้าวหมดยะเลยลูกอะเดลูเว้เมียนเลยบ่พูดละตะมี้อ๋อเยๆๆๆๆยะสังกันยะเอ้ย ตมาดียินเจ้หมู่ยะกะจอกจ้าลิสินเบกะอกงจักขันยะละมะล่ะอังกะรุบิละยินเจ้หมู่ยะสุยินเมนคลิสินเบกะอกงจักขันยะละหุ่ดะมะล่ะตะนี่อังกะรอบิละยินเจ้หมู่เบ่จ่ายหุ่ดละตะนี่ยิยะสังกะเฮียสเฮ้อเฉินนี่ฮะตึกก้าวหมดบ่ตูแลเมมี่บิละเปียงอะทินจี้ปิ๊ดซุดตีนนี่ดอล่ะ ก็ไงนี่ล่ะเลตะนี่อ๋อโหโหโหนี่โหสตรีมมาลงๆရှင်อกงจ้าโหตွက်နေတာပါအန်ကောအေးလုံးတော့ွယ်ဘယ်လောက်ပဲကုန်ကုန်ကုန်စမ်းပါခလေးကားသလိုလုံးတော့မရဘူးသမီးရေမရဘူးအန်ကောတို့အခြေအနေအဆင့်တန်းကိုလည်းသမီးပြည့်တဲ့အတိုင်းပဲမဟုတ်လားပြီပါအန်ကောအေးဘေးလူပြောစရာတော့မဖြစ်ပါစေနဲ့ကွယ်เนาะအတော်ကြာဘီလက်ပြန်စင်ရိုးရဲ့ตาမင်္ဂလာဆောင်တာစုတ်ပြက်နေတာပဲလို့ပြောရင် ตะมี้เยมิงลาซองน่ะชัดเสียหมอบ่กูคังกานันน่ะซองแน่เกษาเวดาชัดเสียหมอบ่กูปูญญาตะกาดิโกกระโดวะตะลุงเนี่ยยุ่งแต่เล่มมาโทรมาชัดเสียก้าวน่ะตะมี้เยนูมามิตรุมีบ่านี่เปกะเปียวรอตรุอ่ะปีละยินเจ้หมู่อย่าเมงคลิสินเบกะอกงจักขันนี่ปีละยินเจ้หมู่เวลุ่มมาเด้มามิเย โอ้อดิษฐ์เป็นไม่ใช่ล่ะตะมี้เอ๋บะมะยินเจ้หมู่อะยောက်จ้าลิเบกะเวอกงจักขันยามาบ่ดาเนี่ยตรุว่าเบมานี่ล่ะเลยวินดามียามาล่ะอิญญาล่ะมาล่ะปะซวนดองจู้จ่อยักกั่วมานี่ล่ะมัมมี่เฮ้ปะซวนดองจู้จ่อยักกั่วมาหอดล่ะตะมี้ Yes mami จูเซฟฟาดาปีละเปลี่ยนเซ็งยูเด้บ้า Yes, mammy. Bilapian sing you ta Joseph. Oh, my God. Piata can get all move. I'm a lady. He go, you're a nego, mammy. Don't nego, mammy. Bilapian sing you, mammy. Be lying. I'm a lady. Be double the me. Make me double. Be the my baby.
sen yo ga takhin ni aim ma akai se lout da tamie ye oh my god mole ase ga pa le ro nga tamie ho be ni ne ma tabo ma ju nai mu tabo ma ju nai mu ya ya sat sa bi la pyan sen yo he tan yo ni ma lai pi lo mye shin ne kaung ye pa ga nga tamie ko mya အမလေးအစကဘာဖြစ်လို့မာမီကိုမပြောတော့လဲသမီးရဲ့ဟင်ဟင်စင်ရိုးသားမသိရင်လေအိမ်ပေါ်တောင်တက်မခံပါဘူးသမီးရဲ့ဟင်ငါကဘီလာပြန်ပါဆိုတော့တခြားဘီလာပြန်နေလို့အရာရှိတွေလားလို့လက်ဆက်ပတ်တော့ဟင်အမလေးလက်ဆက်ပတ်တော့စင်ရိုးကိုဟင်နောက်လိုက်တာနာလိုက်တာမျက်ရှင်းနဲ့စိန်ရိုးရဲ့သားတွေတော့ဟာရိုစီမင်းနဲ့သမီးဟုတ်လားပါ Yes daddy ဘီလက်ပြန်ရိုစီမင်းနဲ့သမီးပါအိုဟိုလက်ဆက်သတ်တော့ဘီလက်ပြန်အဝတ်လျှော်တဲ့ရိုစီမင်းနဲ့သမီးကိုပြာยาๆซะบ่ตาเยอะวิชชอได้เมนล้วยตะมี้มั่นสิหินเดรี่รู้ไอ้หมอตองอะตะมะคันมาบุกั่วเดรี่อ่ะปิละเปียนสรเอาโอเคยาสิล่ะปัญญารอเซนล่ะหมดน่าไล่ขาตาเยน่าไล่ขาเดรี่รูซี่เมนล้วยกูติเลยหรอล่ะโอ้โหบ่แน่ไม่ติเว้ยสิบ่มาเลยตาเยตึกติล่ะตายอยู่นี่มาไล่ปีอะวิชชอได้ดิเด้อเอ้ปิละกูแลအခင်ကြီးဇနီးကသူ့လက်ရကိုကြိုက်လို့အင်္ဂလိပ်ပြီးတော့ဘီလက်ကိုသူပါသွားတာလေ။အော်ဘီလက်စိတ်ပေါက်ပြီးအလက်ကဘဝင်မြင့်နေတယ်မေနွဲ့ပဲကွာ။တဲ့ဒီမသိပဲရှိပါမလားအသား။စိုးစိုးကပြောရင်ကောင်းမဲ့သားရ။တဲ့ဒီကတော့အထင်ကြီးမိ။ငါသားတော့ကော်ရာပဲလို့မှတ်လိုက်တာ။အနည်းဆုံးဘီလက်ပြန်သမီးဆိုတော့ဝင်ဒါမီယာတို့အင်ယာလန်တို့လောက်ပါနေတယ်မှတ်နေတာ။ဒါနဲ့ဟိုသူတို့ကဘယ်မှာနေကြလဲဟမ်တာဘူဘူစီကျူးကျော်ရက်ွက်မှာပါတယ်ဒီအော်ဂော့သေလိုက်ပါတော့ဂျူးဆက်ရဲ့သေလိုက်ပါတော့မင်းမရှာတတ်ဟမ်ပြိလက်ပြန်ရိုစီမင်းရဲ့သမီးကိုများရှာရှာဖွေဖွေရွေးပြီးကြိတ်ရတယ်လို့ကွာဒါလေအပိုင်ဆိုပြီးခံလိုက်တော့ပဲတယ်ဒီဟာတွေ့မှာတွေ့တာပလီကွာတွေ့မှာတွေ့တာပလီပိလက်ပြန်ရိုစီမင်းရဲ့သမီးအဝစ်လျှော်တဲ့မိန်းမပိလက်စိတ်ပေါက်နေတဲ့သမီးကိုများပိလက်ပြန်သမီးခမဲကိုသိယုံနဲ့ရိုစီမင်းရဲ့ပိလက်ပြန်သမီးခမဲကိုသိယုံနဲ့ရိုစီမင်းရဲ့ပိလက်ပြန်ရိုစီယုံယုံရာအချိန်ပြောင်းလာတော့မင်းလေးပြီးလက်တန်ကိုစိန်ရိုးရိုးရိုးကဒီကနေ့ချက်နေမျက်ရှင်းချက်ချင်းပြောင်းသွားတော့မင်းလေးပြီးလက်ကမြန်လာတော့လို့ဒီမင်းလေးပြီးလက်မဝင်းချတော့သူသိတော့လေပြီးလက်ကပြန်လာတဲ့တော့လို့ဒီမင်းလေးပြီးလက်မဝင်းချော့သူသိတော့လေဒီလက်တကြီးခမဲကိုသိယူနဲ့ဒီမင်းနဲ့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 ဘေလူဝါရဲ့ဝိတုဇံညုံကိုကျင်ထွက်အောင်ဖန်တီးတင်ဆက်လိုက်တယ်ဘီလက်ပြန်ရိုစီမင်းရဲ့ဆိုတဲ့ဒီတိတ်ခွေဇလန်းမှာအကယ်ဒမီဒေါ်မင်နဲ့ဒနုယူကြီးကြီးတိန်းတို့ကအထူးပြုဆောင်ထားကြပြီကြိုက်လက်တင်လားဖေအောင်ကြော်ကြော်ရွှေချံတမ်းမြင့်နင်းနုထွေးစိုင်အောင်နဲ့မိုးပလဲအမှုပညာအုပ်စုကပါဝင်နှုတ်ရှားအင်အားဖြည့်ထားကြပါလေဒီသာလိုင်းရဲ့ဇဝင်တင်းများကိုညွတ်လိုင်လိုင်ကရေးသက်တီကုန်းပြီးညွတ်လိုင်လိုင်ဒနုယူညွတ်ညွတ်ရွှေနဲ့အကယ်ဒမီဒေါ်မင်တို့ကဂီတာမှုစနေရတိတ်ပင်ဝင်အဖွဲ့နဲ့တွဲပက်တီထူထားကြပြီးအတန်ဖဲအင်ဂျင်နီယာဦးတည်ရေးကရန်ကုန်စတူဒီယိုမှာအတန်ဖဲယူပေးထားတာဖြစ်ပါတယ်ဒီသာလိုင်းအမှတ်980အောက်ကြီးမြိုင်ရန်ကုန်မြို့ဘိုးပလဲနုပညာထုတ်လို့ရေးက
Thank you.